ခါကြလို့ရှိရင်နေမကောင်းဖြစ်စေတဲ့နာကျင်မှုဖြစ်စေတဲ့အကြောင်းရင်းရှာပြီးတော့ဆရာဝန်တွေပြရတာမှပေါ့ကိုဆေးတွေဝယ်ပြီးတော့တောက်တယ်နားလဲတဲ့လူတွေကပေါ့နော်အဲ့လိုမျိုးခံကြရင်တကယ်လောကကြီးကိုတွေကိုနာကျင်မှုတွေပြီးလာတဲ့ခါကြလို့ရှိရင်အဲ့နာကျင်မှုဆီကနေပြီးတော့အဲ့နာကျင်မှုကကိုကဘာကြောင့်မဖြစ်တာလဲဆိုပြီးတော့အကြောင်းရင်းကိုရှာပြီးတော့အဲ့ဒီဟာတွေကဆီကနေပြီးတော့ဘယ်လိုသင်ခန်းစာတွေပြန်ယူလဲဒီအမှားနေပြီးဒီရဲ့နာကျင်မှုကနေပြီးကိုဘယ်လိုမျိုးကိုပြန်ပြီးဆောက်နေလဲဘယ်လိုမျိုးပြန်ထမလဲဒီလိုကိုအကျိုးရှိပြန်ပြီးထနိုင်တဲ့လူကနောက်တစ်ချိန်ကျရင်ဒီလိုအမှားမျိုးကိုထပ်မလုပ်တော့ဘဲနဲ့ဒီသင်ခန်းစာတွေစီကနေဒီနာကျင်မှုတွေစီကနေပြီးတော့ကိုယ်တွေအကျိုးမြတ်ကိုဖြစ်သွားစေတယ်မို့နော်အဲ့တော့ပြောချင်တာကနာကျင်မှုတွေကိုခံစားနေရတဲ့လူပဲဖြစ်ဖြစ်တစ်ချိန်ထိုက်ရောက်ရှိခဲ့တဲ့နာကျင်မှုမမေ့နိုင်သေးတဲ့လူတွေအဲ့နာကျင်မှုတွေစီကနေပြီးတော့ခန္ဓာကိုယ်အတွက်ဆေးတောက်တယ်လို့မျိုးကို